ောင်းမီးရထားကိုကျိုးစရာပဲဖြစ်ပါတယ်ဂျေစုတင်ဝမ်းမြောက်ကြောင်းလာအောင်ပြောကြတာပဲဖြစ်ပါတယ် CDM နဲ့အတူတူကျွန်တော်တို့ရဲ့လှူရှားတဲ့အောင်နိုင်ရေးအောင်မြင်ရမယ်အဲ့တော့ကျွန်တော်တို့အောင်ရပြီဆိုတဲ့စကားလေးကိုသုံးကြတော့တို့အောင်အောင်နော် 1 2 3 အောင်ရပြီအောင်ရပြီအောင်ရပြီဂျေစုအများကြီးတွေပါညီမလက်ခုပ်လေးတီးပေးပါဦးကျွန်တော်ဒီကနေ့ပုံမှန်တော့တွေအားလုံးကိုကျေးဇူးတင်တဲ့နေနဲ့ပတ်ဝန်းကျင်ဆိုပြီးမှဖြစ်ပါတယ်ကျွန်တော်စက်ကြောင်းစတင်လို့ရပါခင်ဗျာ။တယောက်တော့ပဲယူဆိုတော့ကျွန်တော်အုပ်ကိုတင်ရှောက်ရအောင်။ကြောက်ပါဦး။ချစ်ပါဦးချစ်ပါဦးချစ်ပါဦး CDM လောက်ကြတာကျွန်တော်တို့လာပြီးတော့ဘုံပြုတ်ပြီးတော့ဘုံရပါတယ်နုမိတရှင်တယောက်ဆိုတာကကျွန်တော်တို့အခုချိန်မှာတော့ပြည်သူတွေပဲဖြစ်နေတယ်အဲ့တော့ကျွန်တော်တို့ဟိုရင်ဆိုင်နေရတဲ့ကတ်ကကျွန်တော်ပြောကြတာမလို့ပါအကုန်လုံးဒီဘက်ကြည့်ကြအောင်အဲ့ဒါကြောင့်မို့လို့ဟိုဒီကျွန်တော်တို့ငငယ်တော့ရှင်တန်ရတဲ့ပုံစံမျိုးပြီးတော့ဟိုကျွန်တော်တို့မိဘငငယ်တော့ရှင်တန်ရတဲ့ပုံစံမျိုးကျွန်တော်တို့ Now Generation တွေချက်မဖြစ်စေဘူးအဲ့ဒါကြောင့်မို့ကျွန်တော်တို့တအားကြီးတက်နိုင်တဲ့လောက်ဒီကပ္ပံဒီကတော့ CDM ကိုပူးပေါင်းပေးကြအောင်ပေါ့ဗျာအားလုံးပြောကြပါဦး